တကယ်ရင်အားလုံးမင်္ဂလာပါအခုကျွန်တော်တို့လောက်ပြမှာကတော့ထိုင်းစင်ကာမပုံတင်တင်နေနေပေါ့နော်ဥပမာကျွန်တော်တို့ဖုန်းခေါ်တဲ့နေရာအရင်သွားမယ်ဖုန်းခေါ်တဲ့နေရာသွားရတော့စတာ1 5 1စီရီယာနိုင်ပြီးတော့ထိုးအောင်လုပ်လိုက်ပါခဏစားအဲ့မှာသူကနန်းပေးလာနေမယ်အကနန်း6လုံးကိုမှတ်ထားပါတော့ PAZTS9 အဲ့တော့မှတ်ထားလိုက်မှတ်ထားပြီးရင်ကျွန်တော်တို့ဟိုးဟိုနေကိုသွားအောင်မဘုန်နေတင်ဖို့အတွက် software တစ်ခုသွားအောင်ပါတော့အဲ့ဒီ software လေးကိုဖွင့်အောင်ပါတော့အခုကျွန်တော်တို့ဒီထက်ဖုန်းလုံးပြရတဲ့အတွက်ဒီချက်နေရာကိုလည်းတော့သူကုတ်ဖြည့်ခိုင်းအောင်ပါနော်ကျွန်တော်ကတော့ဒီကုတ်နဲ့ဖြည့်ရတယ်ဒီဘွားကုတ်တော့ပါနော်မအဲ့ဒါရှိရတဲ့ငယ်ချင်းတွေလည်းအစီအပြေနဲ့ကုတ်နဲ့ဖြည့်ရောတစ်ခုမြန်တစ်ခုနဲ့ဖြည့်ရောအဲ့ကျွန်တော်ဒီကောင် copy ပြီးတော့ဒီထဲမှာလာဖြည့်ပြမှာပါပေါ်နေအတူတူဖြည့်လိုက်ပါတော့ဒီကနန်းပါပဲအဲ့ဒါဖြည့်ရင်ဒီကြက်တွေရောက်စလုံးလေးကိုနှိပ်လိုက်ပါမှသူလည်းလုံးနေခဏဆောက်ပါတော့ဒီနေရာနှိပ်လိုက်ပါအဲ့ဒါဆိုရင်သူစင်ကမဟုတ်ဘူးနေတင်ခိုင်းနေပြီသူဖုန်းနံပါတ်အရင်တောင်းတယ်ခွာဒီမှာဖုန်းနံပါတ်ကိုစာရွက်တရွက်မှအရင်ရေးထားပေးရအောင်နော်စာရွက်ရေးရမယ်ဒါဒီမှာကျွန်တော်ရေးထားပြီဒီလိုက်ဖြစ်တဲ့တော့ဒီဖုန်းနံပါတ်ကိုတက်ပုံရပြီမယ်။ညီကြောင်တဲ့ပေါ့နော်ဒီလိုအကွက်လေးဖြစ်ရင်ပြောင်းချိန်ပြလိုက်ဖြစ်ပြီးရင်ရိုက်ထည့်လိုက်ပါ။ဒါမရပါဘူး။ဘာဖြစ်လို့မရဆိုတော့စင်မိုင်ရာစင်အသက်ဒါစင်ဟောဒီနေရာလာစင်းကိုဝယ်လာကစားစင်းတွေကိုသူတို့ခုနစ်စစ်ခိုင်းတယ်လေဘယ်လိုလဲဖုန်းလုံးမရလို့တခုခု line မတက်လို့ server မှာဝယ်လာခြင်းပေါ့နော်အဲ့တော့သူတို့ဒီညိုဒီစစ်နေရာအဲ့ဒါသူတို့စစ်ခိုင်းတာအဲ့တော့ကျွန်တော်လုတ်ပြီးပေါ့နော်ဒါအခုကျွန်တော်အဆမ်းမပြအဲ့လိုမျိုးစစ်ခိုင်းမှသူစစ်နေမှာလားစာတန်းနေရာသူအလောလောနေအဲ့ဒါကိုသူအလောလောနေမှာကျွန်တော်တို့ကဒီမှာခုနစ်ဖြစ်တဲ့အတွက်စင်ဟောင်းပြည့်တဲ့အတွက်ဒီနေရာနေမယ်နေပြီးစီးရင်ကိုခုနလိုမျိုးပါเนาะပြန်ရကြည့်ပေါ့ရမရဘူးရပြီဒါဆိုရင်သူဒါ passport ရပြီရမယ် passport ကိုရရှင်နေရတယ်မရရှင်နေရတယ်ပေါ့เนาะဒါကုပေါ်မူတည်တော့ကိုကျွန်တော်ကတော့ဒီဖုန်းနံပါတ်နဲ့ပြန်ရိုက်ပြမှာပါအဖေဆိုတော့ passport နဲ့ဆိုတော့လူတွေကဟိုနေနေလေတချို့လူတွေက passport နဲ့မလုပ်ချင်ကြဘူးဖုန်းနံပါတ်နဲ့တင်ရတယ်အဲ့ဒါကျွန်တော်တို့ကဖုန်းနံပါတ်နဲ့တင်မယ်ဒီမျိုးဖုန်းနံပါတ်အဲ့လိုမျိုးချိန်ပြီးတော့ကိုရလိုက်ပါတော့ညီမကြီးရတဲ့ချက်စောက်သူအလုံးလုံးနေလိုက်မယ်အဲ့ဒီအလုံးလုံးပြီးဆိုရင် okay တချက်နေလိုက်channel ami tu pola ban tu pola yin ko ga di ma di kou ganan ta ji bo khong kin ta cha chana pya thwa pya ma no di ma ko khuna ko na ba di ma si ya nai bi lo ai mi o a kou na ba ko mat tha bi ya ba a cha mat tha bi no ji bo jo na sa yo tu ya ma ji tha lai ma ကျော်ဒီမှာစာတရားလာရတာလည်းမာတူပြီးတာကနော်ဒီDS
This is the B, right? This is the B, S, S. Nah, ini dikenali mana? Baca lo kopi gula ni. Kopi gula ini dikenali mana ni mana? Tu ya lama tu, cuma lima tu ya. Eh, kenal lah. Di kenal lah, di mata tadi. Eh, kenal ni kumar hal, kumar hal. Eh, kau pi mana ya? Dia mata pun pi lah, mana? Di mana? Tutau lah ni aku. Dah cuma. Di luar ni saya dah mai. Di mana? Eh, kau juga pi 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 mai. Aku pi pi ni. Di awal lah, jadi yang selalu pi pi ni lah. Ini tu lalu ni lah, mana? Eh, ada mew aman chip yang ni tu yang disingkat ni ada. Okey, why singkir why? Dah aku balu sama luar di selalu ada ni bilang macam tu yang selalu. Dah tu yang, nak aku kurang ni pun pawai si balu si mana aku, alu ber ting biji kuning biji ni. Di luar ni lah, alu mew tu piang kan? Tu piang di ni apa ni lah? Ni dah, nak aku terlalu lagi mana? เออที่มาเจอรู้ก็เลยอะไรหรอคนเราบิดาพองจุดมาจีบมาใส่เดือดสองปูหลาแล้วคนเราใส่ปูหลาจ้ะใส่เดือดสองแล้วมึงจีบวะเนาะมึงจีบมาเอาพอมาสโลว์จ้ะแล้วพองหน้าบ้านเนี่ยตัวนี้พี่อะไรบีมึงจีบจีละ Tasunya tu, tadi nolak paman dah bawa. Di musa tu pula tasunya dah. Singkat mampu dengan tim video, jauh tu tengah. Awak ni pernah pernah tu tiga piala dah lagi mah. Kau dah pernah tiga bawa no. Di alam musa ini dah, pung tan singkat mampu dengan tim video, tamat lagi bawa no. Tasunya tahu dah naik mah bi. Eh, eh mah jono football mah tinggal bi le kau di bawah. Bi bawa no. Mati jadi cuci di bulu panu aja mati tiap awak. Cuma kau cuci wah, cuma kau kau tu kum, kau tu kum aku cengi wah nanti malay dah detail, dah sun detail tu, dah sun cumu tu, dah sun wang tu kau tu wah nah. Di dalam yang tu di awak dah kau tu kum wah nah. Eh tu kum ni yang tu kum sahaja di malay sah nanti di piala lah. Eh awak wah nah. Di mana? Kena EBG cawe udah dua di ni atau di mana? Jauh ya be di ni ni lah. Ni kan ada dua kan ni mana? Ikut dua lo ni atau lain bo? Tapi mana kena sah dua lo lo be? Kena sah bi mana? Lain tadi muka saya tung tiba je. Di mana? Situ di ni ada juga di mana download tu piama. Aduh, ku download ya mana? Cuma masih itu cuma download aku. Yang terjama. Eh, along mengelabe, along leh jitu di mana? Lama lah, bye bye. Mesti lah sih ya, walaupun saya juga. Jangan terlalu tinggi dalam mama. Alon, dadah.